Federal စနစ်မှာဘဏ္ဍာရေးဆိုင်ရာအခန်းကဏ္ဍတွေကိုစဉ်းစားတဲ့အခါနိုင်ငံရဲ့သမိုင်းကြောင်းနောက်ခံပြည်내အရေးအတွက်အစိုးရနဲ့လွှတ်တော်အဖွဲ့အစည်းအာဏာခွဲဝေမှုပုံစံစတဲ့အရာတွေကအလွန်အရေးပါပါတယ်။ပြည်내အရေးအတွက်နည်းလို့တဲ့ Federal နိုင်ငံတွေမှာမတည်ငြိမ်မှုတွေနဲ့စီမံခန့်ခွဲမှုအခက်အခဲတွေရှိတတ်ပြီးပြည်내အရေးအတွက်များလုံးရင်လည်းဗဟုချုပ်ကိုင်မှုကျင့်သုံးဖို့ကြိုးစားတာတွေအစိုးရအချင်းချင်းကြားဆက်ဆံရေးအားနည်းတာတွေဖြစ်လာနိုင်ပါတယ်။ပြည်သူလူထုကြီးလုံခြုံကြပါပါစေ။ ACDD ကအပတ်စဉ်နိုင်ငံရေးဆောင်မတွေကိုတင်ဆက်လာခဲ့ရတာအခုတစ်ပတ်မှာတော့စောရဲတီဟရေးသားထားတဲ့ Federal Banner ရေးစနစ်မိတ်ဆက်စွဲခေါင်းစဉ်နဲ့ဆောင်မကိုဖတ်ပြသွားမှာပဲဖြစ်ပါတယ်။ကျွန်မကတော့ဒီစီစဉ်မှာပါဝင်ကူညီတဲ့ရွှေခေဖြစ်ပါတယ်။လုတ်ပိုင်ကွင်းနဲ့ဘန်နာငွေခွဲဝေမှုကြောင့်အပြန်အလှန်ဆက်ဆက်မှုဖက်ဒရယ်စနစ်မှာအာဏာခွဲဝေမှုနဲ့အတူဘန်နာငွေခွဲဝေမှုကိုပါထည့်သွင်းပြဋ္ဌာန်းလိမ့်ရှိပါတယ်ပြည်နယ်တွေကိုလုတ်ပိုင်ကွင်းအာဏာပေးရထားပေမယ့်ပတ်စံမရှိရင်ဘယ်လုတ်ပိုင်ကွင်းအာဏာကိုမှအကောင့်ထည့်ဖို့နိုင်မှာမဟုတ်ပါဘူးလုတ်ပိုင်ကွင်းရဲ့ငွေကြေးဟာအပြန်အလှန်ဆက်ဆက်နေတာကြောင့်ဖက်ဒရယ်နိုင်ငံတွေမှာအာဏာခွဲဝေမှုနဲ့အတူဘဏ္ဍာငွေကြေးဆိုင်ရာလုတ်ပိုင်ခွင့်အာဏာတွေကိုပါခွဲဝေပေးထားလို့ရှိပါတယ်။ဒီလိုခွဲဝေပေးထားခြင်းမရှိရင်ပြည်နယ်တွေအနေနဲ့ကိုယ့်ကိုခွဲဝေပေးထားတဲ့လုတ်ပိုင်ခွင့်အာဏာတွေကိုအကောင့်ထည့်ဖို့ဘ ਹੁ အစိုးရစီကဘဏ္ဍာငွေတောင်းခံရမှာဖြစ်တာကြောင့်ဘ ਹੁ အစိုးရရဲ့အစီအမံတိုင်းသာအကောင့်ထည့်ဖို့နေရတော့မှာဖြစ်တယ်။ပြည်နယ်တွေဟာဘလို့ပဲလုတ်ပိုင်ခွင့်နေရှိနေပါစေဘဏ္ဍာရေးအရဘ ਹੁ အစိုးရကိုမိခိုနေရရင်ပြည်နယ်တွေရဲ့ကိုပိုင်အုပ်ချုပ်စီမံပိုင်ခွင့်ဟာငွေကြေးအရကန့်သက်ခံရနေရမှာပဲဖြစ်တယ်။ဒါကြောင့်ပြည်နယ်တွေရဲ့ကိုပိုင်အုပ်ချုပ်စီမံပိုင်ခွင့်ကိုလွတ်လွတ်လပ်လပ်အကောင့်ထည့်ဖော်နိုင်ဖို့အတွက်ဖက်ဒရယ်နိုင်ငံတွေဟာဘဏ္ဍာရေးဆိုင်ရာအစီအမံတွေကိုဖွဲ့စည်းပုံအခြေခံဥပဒေမှာထည့်သွင်းရေးဆွဲပြဋ္ဌာန်းလိမ့်ရှိပါတယ်။တပြည်တော်စနစ်ကျင့်သုံးတဲ့နိုင်ငံတွေမှာလည်းဘ ਹੁ အစိုးရနဲ့ပြည်နယ်ဒါမှမဟုတ်ဒေသန္တရအစိုးရတွေဟာဘဏ္ဍာရေးဆိုင်ရာခွဲဝေသုံးစွဲမှုရှိကြပေမယ့်ဖက်ဒရယ်ဘဏ္ဍာရေးစနစ်နဲ့မတူညီတဲ့အချက်ကတပြည်တော်စနစ်မှာဘ ਹੁ အစိုးရကပြည်နယ်နဲ့ဒေသန္တရအစိုးရစီကိုဘဏ္ဍာငွေခွဲဝေပေးတာဖြစ်ပြီးဖက်ဒရယ်စနစ်မှာတော့ဖွဲ့စည်းပုံအခြေခံဥပဒေအရခွဲဝေမှုလုပ်ကြတာဖြစ်ပါတယ်။ဖက်ဒရယ်ဘဏ္ဍာရေးစနစ်ရဲ့အစီအမံတွေထဲမှာအစိုးရတွေရဲ့အသုံးစရိတ်စီမံခန့်ခွဲမှုတွေဝင်ငွေခွဲဝေမှုတွေဘ ਹੁ အစိုးရနဲ့ပြည်နယ်အစိုးရတွေကြားငွေကြေးလွှဲပြောင်းမှုတွေစတဲ့မျှတတဲ့ဘဏ္ဍာရေးဆိုင်ရာအစီအမံတွေပါဝင်ပါတယ်။အခွန်စည်းချက်ခွင့်လိုမျိုးဘဏ္ဍာရေးဆိုင်ရာအစီအမံတချို့ကိုဖွဲ့စည်းပုံအခြေခံဥပဒေမှာထည့်သွင်းရေးဆွဲထားပေမယ့်ဘေကဏ္ဍမှာဘလောက်သုံးစွဲရမယ်ဆိုတာနဲ့ပတ်သက်တာတွေဘ ਹੁ အစိုးရကပြည်내အစိုးရတွေစီကိုဘဏ္ဍာငွေလွှဲပြောင်းပေးမှုနဲ့ဆိုင်တဲ့စီကတ်နဲ့ပတ်သက်တာတွေစတဲ့ဘဏ္ဍာရေးဆိုင်ရာအစီအမံတွေကိုအခြေခံဥပဒေကသတ်မှတ်ပြဋ္ဌာန်းလို့မရှိပါဘူး။နိုင်ငံတစ်ခုဟာနှစ်နှမ်းသောပုံစံကျင့်သုံးသည်ဖြစ်စေ၊ပေါင်းဆက်ပုံစံကျင့်သုံးသည်ဖြစ်စေ၊ဒီလိုအသေးစိတ်ဘဏ္ဍာရေးအစီအမံတွေကိုသက်ဆိုင်ရာအစိုးရအစင်းရဲ့ဥပဒေပြုရေးနဲ့အုပ်ချုပ်ရေးကဏ္ဍတွေကနေတဆင့်ပဲလှုပ်ဆောင်ကြပါတယ်။ဘဏ္ဍာငွေခွဲဝေမှုအပေါ်နှမ်းမမှုရှိသောအကြောင်းတရားများ Federal စနစ်မှာဘဏ္ဍာရေးဆိုင်ရာအခန်းကဏ္ဍတွေကိုစဉ်းစားတဲ့အခါနိုင်ငံရဲ့သမိုင်းကြောင်းနောက်ခံပြည်내အရေးအတွက်အစိုးရနဲ့လွှတ်တော်ဖွဲ့အစည်းအာဏာခွဲဝေမှုပုံစံစတဲ့အရာတွေကအလွန်အရေးပါပါတယ်။ပြည်내အရေးအတွက်နည်းလို့တဲ့ဖက်ဒရယ်နိုင်ငံတွေမှာမတည်ငြိမ်မှုတွေနဲ့စီမံခန့်ခွဲမှုအခက်အခဲတွေရှိတတ်ပြီးပြည်내အရေးအတွက်များလုံးရင်လည်းဗဟုချုပ်ကိုင်မှုကျင့်သုံးဖို့ကြိုးစားတာတွေအစိုးရအချင်းချင်းကြားဆက်ဆံရေးအားနည်းတာတွေဖြစ်လာနိုင်ပါတယ်။ဥပမာပြည်내၄ခုသာရှိတဲ့ပါကစ္စတန်နိုင်ငံနဲ့ပြည်내83ခုရှိတဲ့ရုရှားဖက်ဒရေးရှင်းနိုင်ငံတွေဟာဒီလိုအခက်အခဲတွေကြုံတွေ့ခဲ့ရပါတယ်။အစိုးရနဲ့လွှတ်တော်ဖွဲ့စည်းမှုပုံစံတွေကလည်းဘဏ္ဍာငွေခွဲဝေမှုအပေါ်တက်ရောက်မှုရှိပါတယ်။များသောအားဖြင့်ပါလီမန်စနစ်ကျင့်သုံးတဲ့နိုင်ငံတွေဟာသမ္မတစနစ်ကျင့်သုံးတဲ့နိုင်ငံတွေထက်ဘတ်ဂျက်နဲ့ပတ်သက်ပြီးပိုမိုထိန်းချုပ်နိုင်ကြပါတယ်။ပါလီမန်စနစ်မှာအများအားဖြင့်အထက်လွှတ်တော်တွေဟာဘတ်ဂျက်ဆိုင်ရာကိစ္စတွေမှာအဓိကအခန်းကဏ္ဍကပါဝင်လို့မရနိုင်ပါဘူး။ဥပမာကနေဒါ၊အိန္ဒိယ၊ဩစတြေးလျ။သမ္မတစနစ်ကျင့်သုံးတဲ့နိုင်ငံတွေမှာတော့
အတက်လွတ်တော်ဟာဘတ်ဂျက်ဆိုင်ရာကိစ္စရပ်တွေမှာအဓိကအခက်အခဲနာကပါဝင်နိုင်ကြပါတယ်။ဥပမာအမေရိကန်နိုင်ငံအနာခွဲဝေမှုပုံစံနေဖြစ်တဲ့နှလန်းသွားစနစ်နဲ့ပေါင်းစပ်စနစ်ကျင့်သုံးမှုပုံစံအရာလေဘန်နာရေးဆိုင်ရာကဏ္ဍအပေါ်များစွာတည်ရောက်မှုရှိနိုင်ပါတယ်။အမေရိကန်နဲ့ကနေဒါနိုင်ငံလိုနှလန်းသွားစနစ်ကျင့်သုံးတဲ့နိုင်ငံတွေမှာဘန်နာရေးဆိုင်ရာလုပ်ပိုင်ခွင့်နေတဲ
ဒီလောက်ပိုင်ခွင့်တွေအရသက်ဆိုင်ရာအစိုးရတွေဟာသူတို့ကိုယ်ပိုင်ပြဋ္ဌာန်းထားတဲ့ဥပဒေတွေနဲ့အညီစီမံအုပ်ချုပ်ကြပြီးငွေကြေးသုံးဆွဲပိုင်ခွင့်ရှိကြပါတယ်။ဂျာမနီ၊စပိန်နိုင်ငံတို့လိုပေါင်းစပ်စနစ်ကျင့်သုံးတဲ့ဖက်ဒရယ်နိုင်ငံတွေမှာတော့ပြည်နယ်နဲ့ဗဟိုအကြားပူးတွဲအာဏာကျင့်သုံးမှုများရာကြောင့်ဗဟိုအစိုးရကပြဋ္ဌာန်းတဲ့ဥပဒေတွေနဲ့အညီပြည်နယ်တွေကစ
ပြည်နယ်တွေကိုလွှဲပြောင်းပေးရတဲ့ဖက်ဒရယ်နိုင်ငံတွေဟာပြည်နယ်တွေကကိုယ်ပိုင်ဆုံးဖြတ်ချက်နဲ့အခွန်အကောက်ငွေပေးချေပြီးရှမ်းမုံငွေအများအများရှာဖွေတဲ့ဖက်ဒရယ်နိုင်ငံတွေနဲ့ကွဲပြားခြားနာပါတယ်။ဒါပေမဲ့ဖက်ဒရယ်ကျင့်သုံးတဲ့အယူအဆမှာပုံစံနှမျိုးလုံးပါဝင်ပါတယ်။ ဖက်ဒရယ်ဘဏ္ဍာရေးဆိုင်ရာအစီအမံတွေရေးဆွဲပြဋ္ဌာန်းရမှာအဓိကအားဖြင့်ထိရောက်စွာဆွမ်းဆောင်နိုင်မှုနဲ့မြတ်တမှုတို့ကိုထည့်သွင်းစဉ်းစားလေ့ရှိပါတယ်။ဥပမာမဖွံ့ဖြိုးသေးတဲ့ဒေတာတွေမှာပညာရေး၊ကျန်းမာရေးနဲ့အခြေခံအဆောက်အဦးကဏ္ဍတွေအတွက်မျက်မျှတတခွဲဝေရင်းနှီးမြှုပ်နှံခြင်းအားဖြင့်နိုင်ငံတစ်ခုလုံးရဲ့ကြီးပွားတိုးတက်မှုအတွက်အထောက်အကူဖြစ်စေဖို့ ထိရောက်စွာဆွမ်းဆောင်နိုင်မှုရှိစေရုံသာမကဒန်းသူဖွံ့ဖြိုးမှုရှိစေဖို့မြတ်တမှုကိုလည်းပေါ်ဆောင်ပေးနိုင်ပါတယ်။ပြည်내အချင်းချင်းကြားစင်ရဲချမ်းသာကွာဟာချက်ကိုလျှော့ချနိုင်ဖို့မြတ်တာရေးဆိုင်ရာအစီအမံတွေကိုလည်းထည့်သွင်းအကောင့်ထည့်ဖို့လေ့ရှိပါတယ်။တည်ဆောက်တာထုတ်ယူသုံးစွဲရမှာလေဘဟုနဲ့ပြည်내တွေကြားခွဲဝေမှုပြုလုပ်လေ့ရှိပါတယ်။တည်ဆောက်တာခွဲဝေမှုနဲ့ပတ်သက်တဲ့အစ
ဒီနေ့ဆိုင်ရာအစီအမံတွေဟာအဲ့ဒီနိုင်ငံကကျင့်သုံးနေတဲ့အာဏာခွဲဝေမှုပုံစံနဲ့တိုက်ရိုက်ဆက်ဆက်နေပြီးဒါဟာအလွန်အရေးပါတဲ့အခြေခံအချက်တစ်ခုဖြစ်ပါတယ်။ဘို့ဆိုရနဲ့ပြည်နယ်ဆိုရတွေရဲ့ဝင်ငွေရှာဖွေမှုတွေအတုံးစီခွဲဝေတုံးစဲမှုတွေဆိုင်ရာအစီအမံတွေဝေကျင်းလွှဲပြောင်းမှုတွေနဲ့မျှတရေးဆိုင်ရာအစီအမံတွေကိုအကောင်အထည်ဖော်ရမှာ အနာခွဲဝေမှုပုံစံကိုအခြေခံထားတဲ့သတ်မှတ်ပြဋ္ဌာန်းချက်တွေနဲ့အညီဆောင်ရွက်ကြပါတယ်။ဒါကြောင့်နိုင်ငံတစ်နိုင်ငံဟာဖက်ဒရယ်စနစ်ကိုအသွင်ကူးပြောင်းနေအခါဖက်ဒရယ်ဘဏ္ဍာရေးဆိုင်ရာအစီအမံတွေကိုအကောင်အထည်ဖော်နိုင်ဖို့စနစ်ဟောင်းမှာကျင့်သုံးနေတဲ့အခွန်စနစ်နဲ့ဘဏ္ဍာရေးစနစ်တွေကိုဖက်ဒရယ်ဘဏ္ဍာရေးစနစ်နဲ့ကိုင်ညီအောင်လိုက်ပါပြောင်းလဲနိုင်မှုအလွန်အ
mabe pjabare. Cemaru pidurie di sangba acala bekomune. Soine jadi bo timi yusa jadi gule jaja mare. Di video ama komen ini bawa soine jabu pekaware. Sama siye tawodaha isi titi apuazie nanya ye abogo kozabiu mushiba jaule tadi piabare.